megapixel ပုံများတိုင်းပုံထွက်တွေပို့လှမယ်ဆိုတဲ့ဂျင်းကိုဒီနေ့ဗီဒီယိုမှာပြောပြသွားမှာဖြစ်ပါတယ်။ကျွန်တော်တို့တွေ iPhone 14မှာဆိုလို့ရှိရင် 12 megapixel ပါတယ်။ Redmi 13 Pro မှာဆိုလို့ရှိရင် 200 ပေါ့နော်200 megapixel ပါတယ်။အဲ့လိုဆိုလို့ရှိရင် megapixel ပုံများရဲ့ Redmi 13 Pro ကပုံထွက်တွေပို့လှမှာလား။ပုံထွက်တွေရောသဘာဝနဲ့ပုံစံမှာလား။ဒါအဖြေကတော့ကျွန်တော်ပြောနေစရာတောင်လုံးမဟုတ်ပါဘူး။အဲဒါကြောင့်မလို့ဒီနေ့ဗီဒီယိုမှာကျွန်တော်တို့တွေကင်မရာမဂါပစ္စပုံများတိုင်းပုံထွက်တွေပို့လှမယ်ဆိုတဲ့ဂျင်းကိုပြပြသွားမှာဖြစ်ပါတယ်။ဒီနေရာမှာဖုန်းတစ်လုံးကဓာတ်ပုံရိုက်တဲ့အခါဘလို့အလုံးလုံးလဲဆိုတာကိုကျွန်တော်ဒါအမြင်လေးပေါ့နော်ရှင်းပြလိုက်မယ်။အကြံမြင်လေးပေါ့။အဲတော့အလင်းဝင်လာပြီဆိုလို့ရှိရင်အလင်းကမှန်ဘလို့ကိုဖြတ်ပြီးတော့မှစင်ဆာကိုရောက်တယ်။ပြီးသွားပြီဆိုတော့မှအဲ့အလင်းတွေကိုပုံအနေနဲ့ထွက်လာအောင်လို့ SOC နဲ့ software ကပေါင်းပြီးတော့အလုံးလုံးတယ်။အဲ့ဒါပြီးတော့မှကျွန်တော်တို့ဓာတ်ပုံအနေနဲ့ထွက်လာရေပေါ့။ဒါဟောအသေးစိတ်ကြီးသိစရာမလိုဘူး။ဒါအသေးစိတ်ကြီးလည်းဇာမလို့အဓိကတိထားမှာပုံတပုံဖြစ်လာဖို့အတွက်ဖုန်းထဲမှာပါတဲ့အစိပ်ပိုင်းတွေအများကြီးကပေါင်းပြီးတော့မှအလုံးလောက်ကစင်ဆာတစ်ခုတည်းရပဲအလုံးလောက်တာမဟုတ်ဘူးအစိပ်ပိုင်းတွေအားလုံးပေါင်းပြီးအလုံးလောက်ကအဲ့အစိပ်ပိုင်းတွေတဲကမှစင်ဆာလေးကမဂါပစ္စယ်လေးများသွားရုံနဲ့ပုံတပုံကအများကြီးတိတာမတော်အများကြီးကွာမတော်အောင်ကျွန်တော်ပြောချင်တာကမဂါပစ္စယ်ပုံများတာကမကောင်းဘူးလို့ပြောချင်တာတော့မဟုတ်ဘူးမဂါပစ္စယ်ပုံများတာကတဏီယာတော့အတုံးဝင်တယ်အဓိကကတော့ကျွန်တော်တို့တွေ crop လုပ်တဲ့အခါမျိုးတွေ zoom လုပ်တဲ့အခါမျိုးတွေမှာဆိုရင်ပုံတွေကအလွယ်တကူဝါမသွားဘူးကျွန်တော်တွေ detail တွေကြံနေပေါ့ဒီနေရာမှာတော့ megapixel ပုံများတာအသုံးဝင်တယ် okay ဆိုတော့ဘာလို့ဖုန်းကုမ္ပဏီတွေက megapixel တွေအများကြီးထည့်ပေးနေလဲဆိုတော့လူတွေက megapixel ပုံများရင်ပို့လှမယ်လို့ထင်ကြတယ်ဒီအချက်ကိုပဲဖုန်းကုမ္ပဏီတွေကသိတော့ megapixel တွေပုံများများထည့်ပေးတယ် megapixel တွေပုံများရင်ပို့လှပါတယ်လို့ထင်ရအောင်လို့ဒါကျွန်တော်တို့ကြော်ညာတွေလောက်ကြရပေါ့နော်ဒီအချက်ကိုပဲဖိနေပြီးတော့မှ megapixel များတိုင်းပုံထွက်တွေပို့လှမယ်လို့ထင်အောင်လို့ကြော်ညာတွေလောက်ကြရအဲ့တော့ကျွန်တော်တို့ဖုန်းဝယ်မယ်ဆိုလို့ရှိရင်ဖုန်းကုမ္ပဏီတွေရဲ့ဂျင်းတွေကိုမမိစေနဲ့ okay ဆိုတော့ကိုကဖုန်းဝယ်တော့မယ်ဆိုလို့ရှိရင်ပုံလှမလောက်သိကျင်တယ်ဆိုလို့ရှိရင်အဓိကနှစ်နည်းပဲရှိရစိတ်ချရတဲ့ review video တွေကိုကြည့်ရင်ကြည့်ဒါမှမဟုတ်လို့ရှိရင်ဖုန်းတိုင်းမှာကိုယ်တိုင်သွားပြီးတော့မှရိုက်ကြည့်ကိုယ်တိုင်မျက်လုံးနဲ့ကြည့်ကြည့်ဒီနှစ်နည်းပဲရှိရmegapixel များတာနေတာတော့ထင်မစင်စားနဲ့ကိုယ်မျိုးလုံးနဲ့ကြည့်လို့ကြိုက်တယ်လှရဲဆိုရင်ဝယ်လိုက်ပေါ့ဆိုတော့ကျွန်တော်တို့ရဲ့ရန်ကုန်မိုဘိုင်းစတိုးမှာဆိုလို့ရှိရင်လည်းဖုန်းတွေကိုယ်တိုင်လာရောက်ဆန်တက်ပြီးတော့မှဝယ်ယူလို့ရပါတယ်ဒီနေ့အတွက်တော့ဒီလောက်ပါပဲနောက်နေ့ဗီဒီယိုတွေမှာပြန်တွေ့ကြပါပေါ့ကျေးဇူးတင်ပါတယ်ခင်ဗျာ